22ရက်5လပိုင်း2023တနင်္လာနေ့ကစပြီးတော့ဒီနေ့28ရက်5လပိုင်း2023တနင်္ဂနွေနေ့ထိဖေကညညပါဆိုရင်အမြဲတမ်းအောက်ကိုစစ်စဲပြီးတော့လာနေတယ်အခုမှမေးကြည့်တာတွေ့နေရောကြာပြီအောက်ကိုစင်းစင်းပြီးဘာကြောင့်လာလဲဆိုတော့ဒီနေ့ကြတော့ဘာပြောလဲဆိုတော့အပေါ်မှာတဲ့အရန်ပူတယ်တဲ့မခံနိုင်လို့တဲ့အဲကြောင့်မလို့အောက်မှာနေတာတဲ့အဲ့ဒါနဲ့ဒီနေ့ရှင်းပြလိုက်တယ်ဘာရှင်းပြလိုက်တယ်ဆိုတော့အဲ့ဒီလိုဘေးလန်းကြားနေပြီးရောလို့လေပူတွေကိုလို့မှုတ်ထုတ်ပြီးရောလို့ဓာတ်ရှောင်းမှုတ်ထုတ်တာလို့12နာရီကနေမနက်3နာရီ4နာရီအထိမှုတ်ထုတ်တာလို့မုတ်ထုတ်တာကျမခံခဲ့ရပြီကိုလည်းခံခဲ့ရပြီသူတို့အဲ့ဒါဘာလုံးမှမသိဘူးအဲ့လိုမျိုးပြင်တာဆင်းတာလှုပ်တာလားဒါမှမဟုတ်ဟီတာကြီးကိုလာပြီးတော့ဒီအနောက်ကိုအဲ့ဒီလမ်းကြားထဲကိုအပူတွေကိုပဲလုံးဝမုတ်ထုတ်တာလားမသိဘူးအဲ့ဒီအချိန်ကျလူကနေလို့မရအောင်ချွေးတွေပြက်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 ကြပြီးတော့မတည်မဲဟိုးစားစူနာတဲကိုသွားပြီးတော့စူနာခန်းထဲမှာသွားနေနေသူတို့ဖြစ်နေအဲ့ဒါနဲ့ပြောပြလိုက်တယ်ဘလို့သိလဲလို့ကိုကကြတော့ဘလို့သိရမှာလဲအိမ်ရှိဝရဏထွက်လိုက်တယ်လေအေးတိုက်တာဆန်းတက်လိုက်တယ်အိမ်နောက်ဖေးဟိုဥစားပဒင်းပေါက်ကနေပြီးတော့လက်ကလေးထုတ်ပြီးတော့လေအေးတိုက်တာဆန်းတက်လိုက်တယ်အဲ့နောက်ခုမှလေအေးတိုက်နေတဲ့အချိန်မှာကိုလိုလမ်းကြောက်ကိုပဲလေပူတွေကြီးပဲတိုက်နေရဆိုတော့ဒါတစ်ခုခုဘေးပတ်ဝန်းကျင်ကလှုပ်ထားလို့ဖြစ်တာပေါ့ဘေးပတ်ဝန်းကျင်ကဆိုတာဟိုဥစားအိမ်ရှင်တွေကိုပြောရမဟုတ်အိမ်ရှင်တွေကအဓိကအဲ့ဒါကြီးမလှုပ်ဘူးအိမ်ငှားတွေအဲ့လိုမျိုး6လမှာငှားလိုက်ပြီးရင်ဒါဟိုဥစား3လခါလိုက်နေအခုဘူးဒီဇိန်းတွေရောက်နေဘာဖြစ်လဲဆိုငပိရေချိုအရန်ချက်တယ်အိမ်ဘေးနားမှာလုံးဝတိုက်တရားပြောရမယ်ဆိုရင်တော်ယုံတန်ယုံအမျိုးကြီးပြကြီးမှနေတဲ့အတွက်ငပိရေချိုလုံးဝမစားဘူးဒါပေမဲ့အခုတလုံးငပိရေချိုအရန်ချက်တာအနတ်နေထွက်ပြီးတော့လေငပိတယ်အဲ့လိုမျိုးပေါ့နော်အညော်ရင်းငပိတွေအရန်လုတ်တယ်အဲ့လိုမျိုးဆိုရင်အဲ့အဖွဲပြန်ရောက်လာပြီဆိုရင်အဲ့လိုမီးတွေလည်းပြတ်တယ်ပြီးသွားလို့ရှိရင်အဲ့လိုမျိုးပူအောင်လုတ်တယ်ပြီးရင်မီတာတွေလည်းတက်တယ်အဲ့လိုမျိုးလေးတော့ရှိတယ်ဒါတခိုးအဖွဲပဲလားပါလားတော့ဒူးစိရိုက်မှုလုတ်နေတာလို့ထင်တာပဲကျွန်မကတော့ဘာဖြစ်လို့လဲဆိုတော့ပဝင်းကျင်မှာခွေးတွေဟောင်းနေပြီးသွားလို့ရှိရင်နေ့ကင်းနေ့လည်းဘတ်ခွေးတွေခါတဲ့ဟိုဥစားလူထွက်လာတော့မသိပဲနဲ့တုံတုံကြီးအိတ်နေတာလို့ခွေးကအိတ်ဆေးမိနေတဲ့ပုံစံမျိုးနဲ့ခွေးတွေကအိတ်နေတာလို့ပါလို့အဲ့လိုမျိုးလေးရှိတယ်။လုံးဝငြိမ်သက်ပြီးတော့ဟိုပြောရမယ်ဆိုရင်ဒစိမ့်လာရင်ဟောင်းလို့မရအောင်လို့ပေါ့နော်။အဲ့လိုမျိုးပုံစံလေးတွေလှုပ်ထားရှိတယ်။အခုအဲ့ဒါတတိယလို့ရိုက်ထားတာ။ကျမကဘသူ့ကိုမှမဆွဆွဲဘူးဒါပေမဲ့ကျမရှာဖွေတွေ့ရှိရတဲ့ဟာကိုပြောပြတာအဲ့ဒီနောက်အဲ့ဒီဘေးလန်းကြားဆိုတာဘယ်တော့မှမရှိဘူးเนาะ၈လက်မှပဲရှိတယ်၈လက်မှလောက်ရှိရဲ့ကြားကနေပြီးတော့အဲ့လိုလေးပူတွေတောက်လျှောက်တိုက်တာလေးပူတွေတောက်လျှောက်တိုက်တာဒါပေမဲ့ဘာလဲဆိုတော့၈လက်မှကြားတဲ့မူလေးပူတိုက်တယ်ဆိုတော့အဲ့ဒီအချိန်မှာကြည့်လို့ရလားဆိုတော့ကျမတို့ကဘာလဲဆိုရေချိုးခန်းရှိရဲ့ရေချိုးခန်းရှိတော့အဲ့ဒီတစ်ချက်ကလုံးဝကြည့်လို့မရအောင်အဲ့ဒီတစ်ချက်ကကြည့်လို့မရတဲ့အပြင်ဘာလဲဆိုတော့ဟိုဘက်အိမ်ကအဲ့ကဲ့ရဲ့အိမ်ကဖားထုတ်ထားလဲဆိုရေစင်းပိုက်လိုင်းလို့အကြီးရှိတယ်အဲ့ဒီပိုက်လိုင်းက3လမ3လမ်းလည်းမသိဘူးအဲ့ဒီဟာကြီးကကားနေကျမတို့ကကြောက်ရေတွေ့ထားတဲ့ပိုက်လိုင်းတစ်ခုပဲရှိတယ်ကျမတို့ကရေစင်းပိုက်လိုင်းအကုန်လုံးကတိုက်ရဲ့နောက်မှာဆိုတော့လေရေတွေ့ပိုက်လိုင်းတိတ်တိတ်လေးပဲတစ်ခုရှိတယ်အဲ့ဒီဟာတွေရှိရတူဒါပေမဲ့ဟိုဘက်အိမ်ကရေပိုက်လိုင်းနေအများကြီးပဲရှုပ်ရှောက်ခံနေအောင်အရင်တော့ကတော့ရှင်းတယ်လုံးဝပိုက်လိုင်းတစ်ချောင်းကိုဘိုးစားပဲအပြည့်ချထားတာဒါပေမဲ့အခုနောက်ပါအဲ့ဒီပိုက်တိုင်းတွေကအစအဆက်တွေပိုက်တွေကပိုက်ကအဆက်တွေပါရဖြစ်နေ။အဲအဲ့လိုမျိုးကြောင့်ကျမကတတိချပြီးကြည့်ပြီးတယ်။ပြီးတော့ကျမဗီဒီယိုတွေပါရိုက်ထားတယ်။ဗန်ဖိုတိုတွေပါရိုက်ထားတော့အဲ့ဒီဟာတွေပြောင်းလဲမှုတွေကိုတွေ့ရတယ်။အဲ့လိုမျိုးကြောင့်ဘေးမှာအဲ့လိုမျိုးပေါ့ငပိရေချိုအနတ်နံလာပြီဆိုရဲအဲ့ဒါတခိုးခိုင်းနေပြီးရင်တက်လာတဲ့လူတွေကြီးလိုက်လို့ရှိရင်ရကျွမ်းရေချိုရုပ်တွေတော့ဘက်ကလာတယ်မဲမဲတဲတဲတွေများတယ်ဘယ်အခန်းကိုခါနေတယ်တော့မသိဘူးသူတို့တွေကအဲ့လိုမျိုးဒူးစရိုက်မှုအရန်လုပ်တဲ့လူထင်တာပဲဘာဖြစ်လို့လဲဆိုအဲ့ဒီတိုက်ကလူမနေရဲ့လူအရန်များလားအရင်တော့ကဘာဖြစ်လို့လဲဆိုမီနီကွန်ဒိုတပေါင်းမျိုးဆိုရောင်းလာလဲဈေးကြည့်တယ်ရောင်းလာလေစေးကြည့်ရပတ်စာအဲ့ဒါလူမနေဘူးအပေါ်နှစ်ထပ်ဆိုရင်တော့မဝယ်ပြစ်ဘူးဘယ်သူမှမဝယ်ဘူးမဝယ်ဘဲနဲ့အခုနောက်ပိုင်းကျတော့အကုန်လုံးအင်ကားတွေဖြစ်ကုန်တာ
တကယ်နေရလူတွေမနေကြဘူးအဲ့လိုပုံစံမျိုးအပေါ်နှခမ်းကလည်းအရင်တော့ဆိုဟောင်းလောင်းပေါက်ပြီးတော့ဘိုးစာပါလေညီညီတတ်နဲ့အဲ့ဒီနောက်တစ်ထပ်ပါတဲ့ဟာရဲ့အပေါ်တခမ်းကလည်းဝဲတော်ဝဲထားရမနေဘူးအဲပြီးတော့နောက်အဲ့ဒါပထမတတ်လာဒုတိယတတ်ကြတော့လေကျမတို့တငယ်ချင်းရဲ့သူရဲ့အမဝဲထားတာသူတို့ကလည်းဂျပန်မှာသွားလိုက်လာလိုက်ပဲပြီးတော့တစ်ထပ်နှစ်ထပ်သုံးထပ်လေးထပ်ငါးထပ်6ထပ်ပဲရှိတာဆိုတော့နှစ်ထပ်ဖယ်လိုက်ဦးနှစ်ထပ်ဖယ်လိုက်လေးထပ်နောက်ဆုံးတစ်ထပ်နောက်ဆုံးတစ်ထပ်ဘယ်သူနေလဲတော့ကျမမသိဘူးအဲ့လိုမျိုးပေါ့နော်